Okay, the thing about Genoa, Missouri, environment setting and a patavio, the Java. Environment setting a baloma, General Deplo who do lower there, GDQ install me, Kumurama, GDQ Shila Machila Sissi, Java Compiler Shila Machila Sissi me, machine general download lobby a low me. A regional Missouri to check your gene. Environment setting Major, GDQ, GIs or Missouri Buama, Tuyale, Java Diploma Buama, GDQ, Java Diploma Kiku Bio, GIA, Java runtime, environment of Bore. အဲ့ဒီ GI ကကြတော့ကျွန်တော်တို့ Java နဲ့ရေးထားတဲ့ program တွေကို run ပေးနိုင်တယ်။ဥပမာမိတ်ဆွေက developer မဟုတ်ဘူး။ developer မဟုတ်တဲ့လူတွေကိုမိတ်ဆွေရဲ့ Java program လေးလမ်းပေးလိုက်ပြီး run ဖို့အတွက်သုံးဖို့အတွက်အဲ့ဒါတို့က Java program လေးကို run ချင်တယ်ဆိုမဖြစ်မနေသူတို့ရဲ့ computer မှာ GI ရှိရမယ်။ Java runtime environment ရှိရင် run လို့ရတယ်။ဒါပေမဲ့ GI က Java application တွေ run ဖို့အတွက်ပဲသုံးတာ။တကယ်လို့ Java နဲ့ develop လုပ်ချင်တယ်ဆိုရင်တော့ပြည့်စုံတဲ့ API တွေပြည့်စုံတဲ့ feature တွေအားလုံးကိုယူပြီးရေးရမှာဖြစ်တယ်အဲ့လိုပြည့်စုံတဲ့ API နဲ့ feature တွေအားလုံးပါတာက JDK Java Development Kit အဲ့တော့ကျွန်တော်တို့ develop လုပ်ဖို့အတွက်ဆို JDK သုံး software publish လုပ်ပြီးဆိုရင်တော့ GRE သုံး GRE နဲ့ publish လုပ် GRE ရှိတဲ့ computer တိုင်းမှာကျွန်တော်တို့ Java run လို့ရနေလိမ့်မယ် JDK မရှိလဲပေါ့နော်အခုတော့ကျွန်တော်တို့က develop လုပ်မှာဖြစ်တဲ့တော့ JDK ကို download လုပ်မယ် download လုပ်ပြီး install လုပ်မယ် JDK download လုပ် install လုပ်တဲ့အခါမှာ download လုပ်ပြီး install လုပ်ပြီးသွားတာ ਨੇ GRE ဆက်ပြီးတော့ install လုပ်မလားမေးတယ်အဲ့အချိန်ကျွန်တော်တို့လက်ခံပြီးတော့ GRE ပါ install လုပ်လိုက်မယ်ဒါပေမဲ့တကယ်လိုအပ်ချက်ရပြန်တွက်မယ်ဆို JDK က Java develop လုပ်ဖို့အတွက် GRE က Java runtime environment ဖြစ်တဲ့အတွက်ကြောင့် Java နဲ့ရေးထားတဲ့ application တွေ run ဖို့အတွက်လိုအပ်တာဟုတ်ပြီနော် customer တွေလိုအပ်တာဒါက developer တွေလိုအပ်တာလေနော်အဲ့တော့ for development ဒီကောင်ကကြတော့ to run Java program ဆိုပြီးတော့ Okay အဲ့တော့ဘာလို့အစစ်စစ်ကျွန်တော်တို့ environment setup လုပ်ရမယ်နံပါတ်1ကကျွန်တော်တို့ရဲ့ computer မှာ Java ရှိမရှိကိုစစ်ဆေးမယ် Java ရှိမရှိစစ်ဆေးတာကျွန်တော် Java C ဆိုတဲ့ Java compiler command လေးနဲ့စစ်ဆေးလို့ရတယ်ဟုတ်ပြီနော်နှစ်ချက်ကျွန်တော်တို့စစ်ဆေးမယ်ဒီ Java compiler ရှိရဆိုရင်ကျွန်တော်တို့ Java C လို့ run လိုက်လို့နားလည်တယ်ဆိုရင်ဒါကကျွန်တော်တို့ computer မှာ Java ရှိလို့ဟုတ်ပြီနော် Java compiler ရှိလို့ဒါဆိုကျွန်တော်တို့အဆင်ပြေတယ်နောက်တစ်ချက်ကကျတော့ကျွန်တော်တို့ကအဲ့ဒီ Java C နဲ့စစ်လို့ရတယ်လို့ computer ရဲ့ program file ကိုသွားပြီးတော့Java ကို folder ကိုရှာလို့ရတယ်အဲ့ Java folder ထဲမှာ JDK ရှိရဆိုလဲဒါကကျွန်တော်တို့ရဲ့ computer မှာ JDK ရှိလို့ပေါ့နော်နောက်ကြတော့ကျွန်တော်တို့ကမရှိခဲ့ဘူးဆိုရင်တော့ download လုပ်မယ် Java latest version ကိုပြီးရင် install လုပ်မယ်ပြီးရင်ကျွန်တော်တို့က Java C compiler ကိုဘယ်လိုအလုပ်လုပ်လဲဆိုတာနားလည်အောင်တစ်ချက်လေ့လာမယ်ပြီးရင်ကျွန်တော်တို့က project ရဲ့Java C command ဒီ Java C Java compiler ကိုဘယ် folder structure ကနေဘယ် file ကနေမဆိုလှမ်းခေါ်လို့ရအောင် set environment path မှာ setting app လုပ်မယ်ပြီးမှကျွန်တော်တို့ကJava ရှိမရှိနောက်တစ်ချိန်ပြန်ဆန်းရမယ်ပေါ့နော်အဲ့တော့လောလောဆယ်ကျွန်တော်တို့ဘာလုပ်ကြည့်မလဲဆိုတော့ကျွန်တော်တို့ computer မှာ Java ရှိမရှိကျွန်တော်တို့စစ်ဆေးကြည့်မယ်အဲ့ဒါကြောင့်မိတ်ဆွေတို့က Windows R ကိုနှိပ်လိုက် Windows key ရဲ့ R ရဲ့ပြီးရင်ကျွန်တော်တို့ကဒီမှာလာပြီးတော့ CMD လို့ရေးလိုက် command CMD ဟုတ်ပြီနော်ပြီးရင် enter ခေါက်လိုက်ဒါဆိုရင်ကျွန်တော်ရဲ့ CMD window ပွင့်လာမယ် command prompt window အဲ့မှာကျွန်တော်တို့ Java C လို့ရိုက်လိုက်ပြီးရင် enter ခေါက်လိုက်အဲ့ဆိုရင်ကျွန်တော်တို့ Java C is not recognized as an internet or external command လို့ပြောနေလိမ့်မယ် Java C ကိုမသိဘူးတဲ့ဒါ Java C ကိုမသိတာက Java compiler မရှိတာကိုပြောတာပဲမရှိဘူးဆိုကျွန်တော်တို့က install လုပ်အောင်ပါပေါ့ဒါကစစ်ဆေးရနည်းတနည်းနောက်မရှိအလွယ်စစ်ဆေးခြင်းရင်လည်း Java ရှိမရှိအလွယ်စစ်ဆေးခြင်းလည်းမရှိဒီမှာတွားပြီးစစ်ဆေးလို့ရတယ်ကျွန်တော်မိတ်ဆွေတို့ရဲ့ program file C ထဲက program file ကိုသွားအဲ့ထဲမှာ Java ဆိုတဲ့ folder ရှိတာကြည်လိုက် G တစ်ချက်ရိုက်လိုက်ပေါ့မရှိဘူး JetBrains ပဲရှိတယ်နော် Okay အဲ့လိုပဲမိတ်ဆွေတို့ကတချို့ကြတော့ for 64-bit operating system ဆိုပေမဲ့ 32-bit မှာ install လုပ်ထားတယ်အဲ့တော့ 32-bit ထဲကိုဝင် Java နဲ့ပတ်သက်ပြီးရှာကြည့်မရှိဘူးဟုတ်ကဲ့နော်အဲ့တော့မရှိဘူးဆိုကျွန်တော်တို့က Java ကို download လုပ်ပြီး install လုပ်ရမယ်နော်အဲ့ Java ကို download လုပ်ပြီး install လုပ်မယ်ဆိုကျွန်တော်တို့က number 1 ဘာလုပ်မလဲဆိုတော့အဲဒီကနေ Oracle website ကိုတွားရမယ် Java JDK DWLOD download ORACLEတဲ့ Oracle Okay ကျွန်တော်ဒီမှာ internet မချိန်ရသေးသလို internet ချက်လမ်းချိန်လိုက်မယ်ချိန်ပြီးသွားရင်ကျွန်တော်တစ်ချက်ကြည့်ကြည့်မယ် Okay connect လုပ်နေပြီလေ try again ဆိုရင်ကျွန်တော်စပြီးတော့ English ပြောင်းလိုက်သွားရင်ဒီမှာလာပြီး Oracle က CNE เนาะကျွန်တော်က CNE လို့ရေးခဲ့တာပါဗျာအဲ့တော့ဒီပုံစံလေးကိုပဲနှိပ်လိုက်ဒါမှမဟုတ်ဒီမှာ Java XC Development Kit 8 ဆိုပြီးတော့ version 8ကိုတွေ့လိမ့်မယ်တစ်ချက်နှိပ်လိုက် version 8ကိုအဲ့ဒါဆိုကျွန်တော်တို့ download လုပ်ဖို့အတွက်စာမျက်နှာကိုခေါ်ရတယ်အဲ့ဒီခေါ်ရတဲ့စာမျက်နှာမှာကျွန်တော်တို့က download လုပ်လို့ရပြီ Java XC Development Kit 8ဆိုတာ version ကိုပြောတယ် U ကကြတော့ update 191ဆိုရင်မိတ်ဆွေတို့တွေ့လိုက်မယ်အဲ့ download လုပ်ခဏနေကြရင်မှာ
accept license agreement ဆိုတဲ့ radio button လေးရှိရတူတစ်ချက် check ပေးတာပြီးရင်ကျွန်တော်တို့ကအဲ့ဒီမှာနှစ်မျိုးရှိရ window အတွက်ဆိုရင် x86 နဲ့ x64 ဆိုပြီးတော့86ကကျွန်တော်32 bit operating system တွေကိုပြောပြီးတော့64ကကြတော့ကျွန်တော်64 bit operating system ကိုပြောတယ်ဒီတော့မိတ်ဆွေတို့ကကွန်ပျူတာ32 bit လား64 bit လားတော့ကိုယ့်ဘာကိုသိရမယ်မသိရင်လည်း window on နဲ့ C1D control panel ကိုတော့ control PN ရဲ့ panel ကိုသွားပြီးဒီမှာ system ဆိုတဲ့ခေါင်းရှိတယ်အဲ့ system ကိုတစ်ချက်နှိပ်ပြီးဖွင့်လိုက်နိုင်တဲ့မိတ်ဆွေတို့ဒီ system window ရောက်လာပြီ system window မှာဒီမှာလာပြီးတော့64 bit လို့ပြောတာတွေ့လိမ့်မယ်64 bit တဲ့မိတ်ဆွေတို့က32 bit ဆိုလဲ32 bit လို့ပြောနေလိမ့်မယ် okay အဲ့တော့ကျွန်တော်တို့ကကျွန်တော်ကွန်ပျူတာ64 bit operating system ဖြစ်တဲ့ကြောင့်ကျွန်တော်ကအောက်က64 bit ကို down မယ်မိတ်ဆွေတို့ကကြတော့32 bit ဆိုရင်အပေါ်က x86 ကို down အဲ့တော့ဒီမှာကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ရင်စပြီး download လုပ်နေပြီခဏလေးစောင့်ရမယ်ဒီကောင်နည်းနည်းလေးကြာတတ်တယ်ကျွန်တော် start download ဆိုပြီးခေါ်လိုက်ပြီးအားလုံးပေါင်း218 MB ဖြစ်ရှိတယ်200 MB ရှိတဲ့ကြောင့်နည်းနည်းကြာလိုက်မယ် download လုပ်နေတော့မှကျွန်တော်ကသင်ခန်းစာကိုခဏလေးရပ်ထားမယ်Okay 99ရာခိုင်နှုန်းရောက်ပြီတော်တော်လေးကြာသွားတယ်ကျွန်တော် download လုပ်တယ်လေနော်ရပြီတဲ့ကျွန်တော် open folder ဆိုပြီးတစ်ချက်ဖွင့်လိုက်မယ်ဒီကောင်ကိုခဏကျွန်တော်အောက်ချထားအောင်မယ် open folder ဆိုပြီးဖွင့်လိုက်ရင်ကျွန်တော်ဒီမှာရောက်နေတဲ့ GTK 8Q191 update ပြတွေ့လိမ့်မယ်နော်အဲ့ကောင်ကျွန်တော် double click နှိပ်ပြီး run လိုက်မယ် double click နှိပ်ပြီး run ဒါဆိုရင်ကျွန်တော် user account control မှာ permission တောင်းတဲ့ကောင်လေးပေါ်လာမယ်မိတ်ဆွေတို့မမြင်ရရင်လည်း yes လို့နှိပ်လိုက်နော်ကျွန်တော်ပုံမှန်အဖြစ်တော့တစ်ခါလေး screen လေးကအောက်ကျနေတယ်ပြီး Windows installer နဲ့စပြီး installer စပြီး involve လုပ်ပြီးအဲဒီမှာလာပြီး NAS ကိုနှိပ်လိုက်ပြီးကျွန်တော် NAS ကိုပဲဆက်နေတော့ဘာမှပြင်စရာမလိုတူလို့ install လုပ်နေလိမ့်မယ်ခဏစောင့်ပြီး用နေမယ်ကျွန်တော်ကဒီကောင်လည်းနည်းနည်းလေးတော့ကြာတတ်တယ်ဒါပေမဲ့တအားတော့မကြာပါဘူးသူက Okay install လုပ်နေပြီရပြီကျွန်တော် okay တစ်ချက်နှိပ်လိုက်okay တစ်ချက်နှိပ်ပြီးသွားရင်ကျွန်တော်ဆက်ပြီးတော့ install လုပ်တဲ့အခါမှာGRE folder ကိုလည်း install လုပ်မလားလို့မေးလိမ့်မယ် GDK install လုပ်ပြီးသွားပြီဖြစ်လို့เนาะအဲဆို GRE ကိုလည်းကျွန်တော် install လုပ်မယ်လို့ပြောမယ် NAS ကိုဆက်နေမယ်အဲဆိုရင်ခဏစောင့်ရတယ် GRE ကိုသူကစပြီးတော့ install လုပ်နေပြီเนาะ installing ကြာပါတယ်မြန်တယ်ခဏလေးပဲOkay အခုကျွန်တော်တို့ရဲ့ဟိုနည်းကြာနေတယ်တို့ခဏဆောင်ပေးမယ် what time ပြီးတော့ပြီးသွားပြီခဏလေးဆောင်သူအလုပ်လုပ်နေတယ် okay အဲ့တော့ next step ဆိုပြီးကျွန်တော်ဆက်သွားလဲရတယ်ဆက်သွားရင်ကျွန်တော် documentation တွေဖတ်လို့ API documentation ဖတ်ဖို့အတွက်စပြီးတခြားလုပ်ငန်းတွေလုပ်ဖို့တော့ပြောလိမ့်မယ်ကျွန်တော်တို့မလိုတော့ဘူး JDK ရော GRE ရောကျွန်တော်တို့ program မှာ install လုပ်ပြီးသွားပြီလုပ်ပြီးသွားပြီဖြစ်လို့ close ကိုနှိပ်လိုက်no အဲ့တော့ close ကိုနှိပ်ပြီးသွားရင်ကျွန်တော် refresh နေလိုက်မယ်ပြီးရင်ကျွန်တော် miss ကိုတစ်ချက်ပြရမယ်နံပါတ်1ကျွန်တော်တို့က CMD control panel ကိုတွားလိုက် CMD control panel ကိုတွားပြီးကြည့်မယ်ဆိုရင်အဲ့ဒီ program file မှာ program file feature မှာဘာတွေ့လာမလဲဆိုတော့ကျွန်တော်တို့ဒီ Java နဲ့ပတ်သက်တဲ့ file တစ်ခုတွေ့လာမယ်တစ်ခုက Java 8 update 19164 bit နဲ့နောက်တစ်ခုက Java SC deployment kit ဆိုပြီးတွေ့လိမ့်မယ်နော်အဲ့ဒါကကျွန်တော် install လုပ်ထားတဲ့ program တစ်ခုပေါ့နော်နောက်ပြီးကျွန်တော် Windows E ဆိုပြီးတော့အဲ့ဒီကျွန်တော်တို့ရဲ့ computer တွေက C တွေက program file တွေကိုတစ်ချက်သွားရတယ်ဒီမှာ Java ဆိုတဲ့ folder ကိုမိတ်ဆွေတွေ့ရလိမ့်မယ်အဲ့ဒီ Java folder မှာ JDK ရော GRE ရော install လုပ်ထားတာတွေ့လိမ့်မယ်နော်အဲ့တော့Okay အားလုံးအောင်ပြီဆိုတော့ကျွန်တော်တို့က CMD ကိုဖွင့်ပြီးတော့ Java C command ကိုခေါ်ကြည့်မယ်ဒါဆိုလဲ Java C မရှိသေးဘူးလို့ပဲကျွန်တော်တို့ပြောနေတယ်တကယ်တော့ကျွန်တော်တို့က Java C ရှိသွားပြီမိတ်ဆွေတို့ကျွန်တော်တစ်ချက်ပြရမယ် Windows R ဆိုပြီး sorry ကျွန်တော်က Windows E ဆိုပြီးတော့ C program file တွေကကျွန်တော်တို့ install လုပ်ထားတဲ့ C ရဲ့ program file တွေက Java တွေက JDK တွေက bin နဲ့ဝင်ခြင်းမိတ်ဆွေတို့မှာ Java C ကိုတွေ့လိမ့်မယ် Java C.exe လို့เนาะအဲ့လိုပဲ Java command ရောသုံးလို့ရနေပြီအဲ့တော့ကျွန်တော်တို့ကတုံးလို့ရတဲ့အတွက်မတွေ့ဘူးလို့ဘာကြောင့်ပြောရလဲဆိုတော့အဲ့ဒီ Java C ကိုကွန်ပျူတာရဲ့ဘယ်လမ်းကြောင်းခေါ်ဘယ်နေရာခေါ်လမ်းမတွေ့နိုင်သေးဘူးဒါပေမဲ့ဒီကနေကျွန်တော်တို့ခေါ်တော့တွေ့နိုင်တယ်ဆိုတော့ကျွန်တော်မှာချက် right click ထောက်ပြီးတော့မိတ်ဆွေတော့ command pro နဲ့ပဲဖွင့်လိုက်တော့ဒီမှာကျွန်တော် Java C ဆိုရိုက်ထည့်ပြမယ်အဲ့ဆိုရင် Java C command not found နဲ့ဘာကြောင့် not found လဲဆိုတော့ဒါ32 bit မြင်ကွဲဖြစ် run နေလို့လေနော်အဲ့မိတ်ဆွေသိစေခြင်းကျွန်တော်ကဒီမှာပဲကျွန်တော်က Java C command ကိုဒီမှာလမ်းခေါ်မယ်ဒီက Java C တွေ့ရနော် Java C ကို
တို့လန့်ခေါ်မယ်ကျွန်တော်ကအန်တာခေါ်လိုက်မယ်ဒါဆိုရင် Java C တွေ့ရတော့မလား Java C နဲ့ပတ်သက်တဲ့ command တွေအားလုံးကြာတယ်ကျွန်တော်ဘယ်လိုလုပ်လိုက်တာလဲဆိုတော့ဒီမှာ CMD ဖွင့်လိုက်တယ်ဖွင့်ပြီးတော့ကျွန်တော်ကဒီလမ်းကြောင်းနဲ့အလွယ်တကူပဲတွားလိုက်တာဒီမှာ Java C ကိုဆွဲဆွဲပြီးဝင်ရခိုင်းလိုက်တယ်ဒါဆိုရင်ကျွန်တော် enter ခေါက်လိုက်တာနဲ့ဒီမှာလာပြီး Java C command ကိုတွေ့နေရတယ်ဒါဆိုရင်ကျွန်တော်တို့ကဒီတိုင်းကျတော့ဘာလို့မတွေ့ရတာလဲအပြင်ကနေ CMD ကနေလမ်းပြီးတော့ Java C လို့ခေါ်တာအဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့ Java C command ကို environment variable တစ်ခုအဖြစ် set up မလုပ်ထားလို့မတွေ့တာအဲ့တော့ environment variable အဖြစ်ကျွန်တော်တို့ set up လုပ်မယ် set up လုပ်မယ်ဆိုမိတ်ဆွေကအဆုံးက Java C ရဲ့ folder ကိုသွားလိုက် C program file တွေကမှာ Java တွေက JDK တွေက bin တွေကိုတွားပြီးအဲ့ဒီလမ်းကြောင်းအပေါ်မှာရှိတယ်အဲ့ဒီလမ်းကြောင်းတစ်ခုလုံး copy ကူးယူလာ copy ကူးယူလာပြီးတော့ကျွန်တော်တို့က window R control panel တွေကိုတွား C1DR1 control panel တွေကိုတွားပြီးတော့အဲ့ထဲမှာ system ရှိရအတွက်မလား system ကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့က advanced system setting ကိုတွား environment setting ကိုတွားပြီးတော့ဒီမှာကျွန်တော်တို့က new ဆိုပြီးတော့အတစ်ထည့်မယ်လို့ပြောဒီမှာ name မှာကျတော့ကျွန်တော် pd but variable value မှာကျတော့ကျွန်တော်တို့အဆုံးက copy ကူးလာတယ် bin လမ်းကြောင်းအထိပေါ့နော် C ရဲ့ program file တွေက Java GTK ပြင်တဲ့အထိပြီးရင် OK တစ်ချက်နှိပ်ပြီး OK တစ်ချက်နှိပ်ပြီး OK တစ်ချက်နှိပ်ပြီးပိတ်လိုက်တော့ပြီးပြီးတော့ကျွန်တော် Windows R CMD ဆိုပြီးပြန်ခေါ်မယ် Java C လို့ဝန်းခြင်းအားလုံး OK နေလိမ့်မယ်ဒါဆိုကျွန်တော်တို့ကကွန်ပျူတာမှာ Java ကိုအောင်မြင်စွာ install လုပ်ပြီးသွားပြီဒီမှာကျွန်တော်တစ်ချက်ပြောဖို့မေ့ခဲ့တာကမိတ်ဆွေတို့ခေတ်ရောက်ရင်မိတ်ဆွေတို့လုပ်နေတဲ့အချိန်မှာ Java ရဲ့ update version ကပုံမြင့်နေလိမ့်မယ် update version ပုံမြင့်နေလေမြင့်တဲ့ version ကိုရွေးပိုကောင်းတယ်လေနော်အဲ့တော့ဒီတင်ကနေ့မှာကျွန်တော်တို့ Java ကိုအောင်မြင်သွားတဲ့ install လုပ်ပြီးသွားပြီဆိုတော့စစ်ဆေးယူပြီးသွားပြီ environment variable အဖြစ်လဲ set up လုပ်ပြီးသွားပြီ Java C command ကကျတော့ဘာလုပ်တာလဲဆိုတော့ Java compiler ရှိမရှိကိုစမ်းတာအဲ့ဒီချက်လည်းမိတ်ဆွေတို့သိသွားပြီလေနော် Java C ဆိုတာက Java compiler command ကိုခေါ်တာအဲ့ Java C command ကိုသုံးပြီးကျွန်တော်တို့ရဲ့ Java file တွေကို .class file တွေဖြစ်အောင်ပြောင်းလိုက်လို့ရတယ်နောက်ပိုင်းမိတ်ဆွေတို့တင်ကစားတဲ့အတွေ့ရမှာဒီ Java C command ကိုသုံးပြီးကျွန်တော်ရေးထားတဲ့ .java file တွေကို .class file တွေဖြစ်အောင်ပြောင်း .class file တွေမှာကျတော့ Java bytecode တွေပါလေနော် Okay အဲ့ဒါကိုကျွန်တော်နောက်တင်ကစားမှာလုပ်မယ်အခုတော့ကျွန်တော်အောင်မြင်ခဲ့တဲ့အတွက်ကြောင့်ဒီတင်ကစားတော့ဒီမှာရက်လိုက်မယ်